ကမ္ဘာအချမ်းသာဆုံးပုဂ္ဂိုလ်များနံပါတ်1 Elon Musk Elon Musk ဟာနည်းပညာလောကရဲ့ထိပ်တန်းလုပ်ငန်းရှင်တူဦးဖြစ်ပြီးလက်ရှိမှာကမ္ဘာအချမ်းသာဆုံးလူအဖြစ်သတ်မှတ်ခံထားရပါတယ်။ Tesla လျှပ်စစ်ကားထုတ်လုပ်ရေးနဲ့ SpaceX ဆိုတဲ့အာကာသယာဉ်ထုတ်လုပ်ရေးလုပ်ငန်းတွေဟာသူ့ရဲ့အဓိကဝင်ငွေတွေဖြစ်ပြီးတော့သူ့ရဲ့ပိုင်ဆိုင်မှုကခန့်မှန်းခြေဒေါ်လာ800ဘီလီယံလောက်အထိကိုရှိပါတယ်။နံပါတ်2 Larry Page Larry Page ဟာ software engineer တယောက်ဖြစ်ပြီးတော့ကျွန်တော်တို့နေ့စဉ်သုံးနေတဲ့ Google ကိုတည်ထောင်ခဲ့တဲ့သူပါ။သူ့ရဲ့အဓိကဝင်ငွေတွေကတော့ Google Stock တန်ဖိုးတက်လာတိုင်းသူ့ရဲ့ပိုင်ဆိုင်မှုကလည်းတိုးတက်လာပြီး Alphabet ရဲ့ Class B voting share အများကြီးကိုလည်းပိုင်ဆိုင်ထားပါတယ်။သူ့ရဲ့ပိုင်ဆိုင်မှုကတော့ခန့်မှန်းခြေဒေါ်လာ239ဘီလီယံတိရှိပါတယ်။နံပါတ်3 Jeff Bezos ဟာ Amazon ကိုစတင်တည်ထောင်ခဲ့သူဖြစ်ပြီးသူ့ရဲ့အဓိကဝင်ငွေတွေကတော့ Amazon share များ Blue Origin အာကာသကုမ္ပဏီနဲ့ The Washington Post သတင်းစာကုမ္ပဏီတို့ပေါ်ဖြစ်ပါတယ်။သူ့ရဲ့ပိုင်ဆိုင်မှုတွေကတော့ခန့်မှန်းခြေအမေရိကန်ဒေါ်လာ223ဘီလီယံထိရှိပါတယ်။နံပါတ်4 Barack Arnault ဟာပြင်သစ်နိုင်ငံသားဖြစ်ပြီးဇိမ်ခံပစ္စည်းလောကရဲ့ဘရင်လို့တောင်တင်စားခေါ်ဝေါ်ခြင်းခံရသူတို့ပါ။ LVMH လို့ခေါ်တဲ့ကမ္ဘာအကြီးဆုံး luxury အဆင့်မြင့်ကုမ္ပဏီအုပ်စုကြီးကိုဦးဆောင်နေသူတူဖြစ်ပြီးတော့သူ့ရဲ့ပိုင်ဆိုင်မှုကလက်ရှိမှာဒေါ်လာ200ဘီလီယံအထိကိုရှိပါတယ်။နံပါတ်5 Mark Zuckerberg Facebook ကိုတည်ထောင်သူ Mark Zuckerberg ဟာမကြာသေးမီနှစ်များအတွင်းမီတာကုမ္ပဏီရဲ့အောင်မြင်မှုတွေကြောင့်ထိပ်တန်းအချမ်းသာဆုံး9ဦးစာရင်းဝင်လာခဲ့ပါတယ်။အဓိကဝင်ငွေတွေကတော့ Facebook, Instagram, WhatsApp တို့ဖြစ်ပြီးတော့သူ့ရဲ့ပိုင်ဆိုင်မှုကဒေါ်လာ196ဘီလီယံတိကိုရှိပါတယ်။ဒီနေ့ကျွန်တော်ပြပြပေးခဲ့တဲ့သူတွေကတော့ကမ္ဘာအချမ်းသာဆုံးတထေးကြီး9ဦးပဲဖြစ်ပါတယ်။ကြည့်ရှုပေးလို့ကျေးဇူးတင်ပါတယ်။